ီလုံးလုံးတဲ့လူတွေကတော့ဒီလောကရဲ့လူတွေကတော့ကိုယ်ခံစားချက်ကိုနားလဲလေအပြင်းလူတွေကနားလဲမှာမဟုတ်ဘူးဒါပတ်စံရတာတခုတည်းနဲ့လုံနေရလို့ပဲမြင်လိုက်မယ်ဒါမဲ့လည်းဒီပတ်စံရဆိုတာဒါတမအာဇီဝရှာစားလေအဲဘယ်လိုပြောမလဲဘသူ့ဥမာလည်းဒုက္ခပေးပြီးတော့မျက်ရည်ကျအောင်လုပ်နေရလည်းမဟုတ်ဘူးအဲ့ဒါကြောင့်မလို့ဒါကိုယ့်အကိုဒါကိုလန်ကြမကိုရက်တည်ပြီးကိုယ့်ကိုယုံကြည်မှုရှိနေပဲလို့ပဲဘသူပါပြောတင်တာအဲပရိသတ်တွေပြောရင်တော့ဒါ view site တယ်ပေါ့နော်ဒါပေမဲ့ပရိသတ်မဟုတ်တဲ့တခြားလူတွေပြောရဆိုလို့ရှင်တော့တင်တာအတွက်အကျိုးမရှိတဲ့စကားဆိုတော့ဒါ view မဆိုင်ဘူးအကျိုးရှိတဲ့စကားဆိုတော့ဒါမှတ်သားပါတယ်ယူပါတယ်အဲဘယ်လိုပြောမလဲဒီနှစ်အတွင်းမှာတော့ဒီလိုမျိုး sexy ဒီလိုမျိုးပွဲတက်လေးတွေလက်ခံပြနေရဲအဲနောက်နှစ်ဆိုလို့ရှင်တော့တခြားတစ်မျိုးပြောင်းမယ်ပေါ့အဲ့ idea လေးနဲ့ပါအဲပြီးလို့ရှင်တချို့တင်တာအရင်ချက်ပြီးတော့တင်တာဘက်ကအရင်နာပရိသတ်တွေအတွက်ဒီ post ကိုတင်တာမှာတခြားလူတွေတက်တင်တာမဟုတ်ပါဘူးသားလေလူတယောက်မတူပေါ့ဟိုတင်သားမှာလဲတင်သားကိုယ့်ကို confidence ရှိရဆိုပေမဲ့လဲအဲ့လိုမျိုးစိတ်ညစ်စရာချိန်လေးရရှိတတ်တယ်ဘာမှမဟုတ်တဲ့ကိစ္စလေးနဲ့လဲစိတ်ညစ်တတ်တဲ့လူတွေမှာပါတယ်ခါလေးကျလဲစိတ်ညစ်စရာကြီးကြုံပေမဲ့လဲဘာမှ view site တဲ့လူမျိုးအဲ့လိုမျိုးပေါ့နော်အဲအချိန်နေနဲ့ချိန်ခါပေါ်မူတည်ပြီးအဲ့လိုမျိုးဖြစ်တာပေါ့ဒါပေမဲ့လဲဒီကကိုယ့်စိတ်ထဲမှာကိုယ်ခံယူချက်ထားတာကိုသည်ဘသူမှဒုက္ခပေးနေတာမဟုတ်ဘူးတမအာစီဝကျရှာစားနေတာဆိုရင်ဒီထမင်းကမျိုးကြတယ်အဲဒါဒီအတွက်ကိုယ့်ကို confidence ရှိရဲဘာမှလည်းသာကြောက်မနေဘောเนาะဒီကိုယုံကြည်မှုရှိရဲအတိုင်းမဲ့သာဆက်သွားတယ်ဆက်လုပ်တယ်ပေါ့ဟုတ်ကဲ့ပါဟိုဘာပဲဖြစ်တင်သားကိုချစ်ပေးကြပြေတချို့ဆိုလဲအရင်တော့ဒါဒီလို sexy post တွေတင်ဝေ့ရင်ဟိုဟိုမကြိုက်တဲ့ပြိတ္တတွေရှိရဲဒါပေမဲ့လည်းတင်သားတို့ရှင်းပြအခါမှာလက်ခံသွားပြိတ္တလေးရှိရဲပေါ့เนาะအဲ့လိုမျိုးဘာပဲဖြစ်ချစ်လို့တင်သားဟိုစိတ်နဲ့တတာတဲ့ဖြစ်အောင်လက်ခံပေးရပြိတ္တတိုင်းကတူးချင်းစီကိုဒါကျေးဇူးအများကြီးတင်ပါတယ်လို့နောက်ထပ်လည်းတင်သားကိုချစ်ပေးကြပါအောင်လို့ဒါလည်းပြိတ္တတွေအားလုံးချစ်ပါတယ်လို့ပြောချင်ပါတယ်အဲ2018ကတင်သားတို့ကံကောင်းတဲ့နှစ်တစ်နှစ်လို့ပြောလို့ရပါတယ်ဘယ်လို့ဆို2018မှာတင်သားအလုပ်တွေအများကြီးလုပ်ရတယ်အဲပြီးတော့ပြိတ္တတွေကလည်းအများကြီးတင်သားကိုဟို support လည်းလုပ်ပေးတယ်လက်လည်းလက်ခံပေးတယ်အဲ့ခါကျတော့ကံကောင်းတဲ့နှစ်တစ်နှစ်လို့ပြောလို့ရပါတယ်ဘာပဲဖြစ်ကိုယ်စီလာသမျှအလုပ်တွေဘယ်အရာမျိုးဆိုတော့အကောင်ဆုံးဖြစ်အောင်စူးစမ်းမှာပါလုပ်မှာပါလို့ဒီတင်သားလာငှားတဲ့ client တွေကတင်သားချစ်တဲ့ပြိတ္တတွေကတင်သားပြောချင်ပါတယ်တင်သားဒီအလုပ်တစ်ခုလက်ခံပြီးတော့ဟိုတင်သားဘက်ကဟိုဘယ်လိုပြောမလဲဆုံးကန်းတိုင်အောင်လုပ်ပေးခြင်းနဲ့စိတ်ရှိတယ်ပြီးရင်ဟိုဘယ်လိုပြောမလဲအရန်ကိုစေတနာထားပြီးလုပ်ပေးခြင်းနဲ့စိတ်အပြည့်ရှိတယ်အဲဒါကြောင့်မလို့ဒီနှစ်ကအလုပ်တွေလည်းအများကြီးလုပ်ရတယ်လက်ခံရတယ်လို့ပြောလို့ရမှာပေါ့နော်အဲစီးပွားရေးအဆင်ပြေစေခြင်းနဲ့ဘာဆိုခါလေကားစီးသွားလိုက်လို့ရှိရင်လေအဲ့လိုလမ်းဘေးမှာအရန်ပင်ပင်ပန်းပန်းနဲ့အလုံးလုံးနေရတဲ့သူတွေကြည့်ပြီးတော့အရန်ကတကယ်စိတ်မကောင်းပါဘူးပြီးလို့ရှိရင်ဟိုလူတွေမျက်နှာကိုကြည့်လိုက်ညှိုးငယ်နေတာတွေ့ရတာများတယ်လေအဲ့ခါကျတော့ဟိုစိတ်မချမ်းသာဘူးเนาะဒါကိုရီးယားမြန်မာနိုင်ငံအဆင်ပြေလားမပြေလားဒါကားပေါ်မှာဘတ်စကားစီးသွားတဲ့လူတွေမျက်နှာကြည့်လိုက်ရင်သိရဲ့အဲ့လိုမျိုးမြင်လို့ရှင်သာတကယ်စိတ်မကောင်းဘာလို့ဆိုအကုန်လုံးအဆင်ပြေပြေနဲ့ဟိုအလုတ်လောက်တာလည်းပျော်ပျော်ရွှင်ရွှင်နဲ့အသက်ရှူချောင်ချောင်နဲ့လှုပ်စေခြင်းနဲ့ဘယ်သူမဆိုးအလုတ်ကိုသွားလို့ရှင်ပျော်ပျော်ရွှင်သွားတာပဲဖြစ်စေခြင်းနဲ့လေဒါမှကိုယ့်လုံးမှာကိုပျော်ရဆိုဖြစ်မှာလေအဲ့လိုမျိုးမျက်နှာကြီးအဲ့လိုမျိုးစူပေါ့ပြီးအဲ့လိုမျိုးသွားရဆိုဒါအလုတ်မှာမပျော်လို့လေအားကြောင့်မလို့အားလုံးကိုဟိုလူတန်းစားအားလုံးကိုတသားနဲ့ဖြစ်စေခြင်းနဲ့ပြီးရင်အလုတ်ကင်နေအဆင်ပြေစေခြင်းနဲ့မိသားစုနဲ့လည်းအဆင်ပြေခြင်းနဲ့ကိုချစ်တဲ့လူတွေနဲ့လည်းအဆင်ပြေစေခြင်းနဲ့ပြီးအားလုံးကိုလည်းဒီကိုချင်းစာတရားလေးထားစေခြင်းနဲ့ပေါ့နော်အဲ့လိုစိတ်မျိုးလေးဖြစ်စေချင်ပါတယ်ပြီးရင်ဟိုကုံစိမ်းနှုံးတွေလည်းကြပြီးတော့ဘယ်လိုပြောမလဲအလုံးစီးပွားရေးအဆင်ပြေပြီးအသက်ရှူချင်ချောင်နဲ့ပျော်ရွှင်နိုင်ပျော်ရွှင်ကြတာပဲသာမြင်ချင်တယ်ပေါ့နော်ကိုကိုယ်တိုင်လည်းအဲ့လိုမျိုးပို့ပြီးလိုလားပါတယ်